ဆရာတောင်းဝင်းလိုက်ဤတာထားသောဥခေညွန့်ဒုမဟုတ်ရက်ဆက်မှုအပေါင်းတရဖူဆောင်းခဲ့သူအပိုင်းငါအခန်းငါရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံကာလ၌အဖြတ်အမှောက်လုပ်ခဲ့ပုံမြမသမိုင်း၌ရှေးရရှိလ88ခုနှစ်ရှစ်လေးလုံးအရေးတော်ပုံကြီးနှင့်လူလူ၏ဒီမိုကရေစီတိုက်ပွဲကိုခြံလန့်မေ့ပြစ်၍မရနိုင်ပေမြမောက်ခေနိုင်ငံရေးနှင့်ဒီမိုကရေစီပြုပြင်ပြောင်းလဲရေးတို့၏အခြေခံအုတ်မြစ်သည်ရှစ်လေးလုံးအရေးတော်ပုံကြီးပင်ဖြစ်သည်1300ပြည့်အရေးတော်ပုံကြီးဖြစ်ပွားပြီးနောက်နှစ်ပေါင်း90အကြာတွင်ဖြစ်ပွားခဲ့သောရှစ်လေးလုံးလူမှုအုံကြွားမှုကြီးသည်တနိုင်ငံလုံးအတိုင်းအတာဖြင့်1300ပြည့်ထက်ကြီးကျယ်ခဲ့သည်တနည်းဆိုသောလဲနေလေအောင်မြင်းဆောင်မကြံပြည်သူလူမှုကြီးတစ်ရက်လုံးတက်ကြွစွာမဆလတပါတီအာနာရှင်စနစ်ဆိုးကြီးကိုရိုက်ချိုးတွန်းလှန်ခဲ့သည့်အရေးတော်ပုံကြီးဖြစ်သည်အရေးတော်ပုံကြီးအစ1988ခုမတ်လ12ရက်နေ့ည7နာရီအချိန်ခန့်တွင်အင်းစိန်မြို့နယ်အနောက်ကျုံကုံဘူဒါယုံအနီးစန္နာဝင်းလက်ဖက်ရည်ဆိုင်တွင်ရန်ကုန်စစ်မှုတပ်ကသူဒုတိယနှင့်ကျောင်းသားများဖြစ်ကြသောဝင်းမြင့်နထိုးကြီးအမီတူဝင်းမြင့်ပလဲနှင့်ကျော်စောင်းဝင်းတို့သည်အဆိုတော်ဆိုင်းဒီဆိုင်ဤတချင်းဖွင့်ရန်ပြောကြရာဆိုင်အတွင်း၌အရက်မူနေသောရက်ွက်လူငယ်စောစောခေါ်ညီညီလွင်နှင့်အချင်းများခဲ့ကြသည်ထို့နောက်ညီညီလွင်ကထိုင်ကုန်တလုံးကိုကောက်ကင်ကဝင်းမြင့်ပလဲဤခေါင်းကိုရိုက်ချလိုက်သည်ရိုက်ပွဲမှာမကြလိုက်ချေရုပ်ရုပ်တဲတဲဖြစ်ကဝင်းမြင့်နှင့်ကြော်စန်းဝင်းတို့ကနီးရစေကံသို့ခေါ်သွားကြသည်ရင်တို့ဖြစ်ပွားခဲ့သောအဖြစ်အပျက်ကိုကျောင်းသားများကအနီးဆုံးအင်းစိန်ရဲစခန်းသို့အကြောင်းကြားတိုင်ကျပ်ဖွင့်ခဲ့သည်အသေးစိတ်ရဲမှတ်တမ်းယူပြီးနောက်အချင်းဖြစ်ပွားခဲ့သည့်လက်ဖက်ရည်ဆိုင်သို့ရဲများသွားရောက်၍စောစောနှင့်တရခန်း၅ဦးကိုဖမ်းဆီး၍ပြစ်မှုဆိုင်ရာဥပဒေပုံမှ325မြင်းဆောင်114အရအမှုဖွင့်ခဲ့ရသည်ဒဏ်ရာရရှိခဲ့သောဝင်းမြင့်မှာခေါင်းတွင်ပတိအဖွေးသားဖြင့်เจ้าหนอတို့ပြန်သွားခဲ့သည်သို့တော့ထိုကိစ္စထိုများနဲ့မပြီးခဲ့ပေចောင်းသားဝင်းမြစ်ကိုရိုက်သူမှာရက်ွက်ပြည်သူកောင်စီဥက္ကရာဤသားဖြစ်နေသောចောင်းရဲကတရားခံများကိုမတ်လ12ရက်နေ့နေ့လယ်ပိုင်းကပင်ပြန်လွတ်ပေးလိုက်ရသည်ရက်ွက်ပြည်သူកောင်စီဥက္ကရာဆိုသည်မှာဘူနေဝင်းဤတပါတီအာဏာရှင်စနစ်တွင်နိုင်ငံတော်အုပ်ချုပ်ရေးရန်နရာကိုလဲပတ်စေသောရက်ွက်ဆိုင်ရာအခြေခံအမြုတီတောက်တိုင်များပင်ဖြစ်မည်မဟုတ်ပါလောအဆိုပါသတင်းကိုမတ်လ13ရက်တနင်္ဂနွေနေ့နေ့တွင်စစ်မှုတပ်ကတို့ចောင်းသားများကြားသိတော့အခါခံပြင်းဒေါသဖြစ်ခဲ့ကြတော့သည်ဆိုင်ရှင်ထံမှတဆင့်ရိုင်းနှက်သူ၏အမိကိုတီးရှိခဲ့ရာမှចောင်းသား30ခန့်သည်ပြည်သူកောင်စီတို့တွားရောက်၍ရိုင်းနှက်သူများကိုထုတ်ပေးရန်တောင်းဆိုခဲ့ကြသည်កောင်စီဥက္ကဋ္ဌကចောင်းသားများ၏និន្នាချက်များကိုနားမထောင်လို့ကြောင့်ပြောဆိုလိုက်သဖြင့်ចောင်းသားများကခဲများဖြင့်ရောက်ွက်កောင်းစီយုံကိုပြစ်ပေါက်ကြရာយုံဤပရင်းပေါင်များပျက်စီးသွားသည်အချို့ចောင်းသားများကយုံအတွင်းသို့ဝင်ရောက်ကစပွဲကလထိုင်များဘီရိုများကိုရိုက်ချိုးဖျက်ဆီးခဲ့ကြသည်ထို့နောက်ចောင်းသားများသည်ចောင်းသို့ပြန်၍လူစုခဲ့ကြသည်ဤတစ်ချိန်တွင်ចောင်းသားဥယေ200 300ခန့်လက်ဖက်ရည်ဆိုင်အနီးလမ်းစုံသို့ခြိတက်ခဲ့ကြသည်လန်းစုံတို့အရောက်တွင်မမျော်လင့်သောမြင်ကွင်းတစ်ရက်ကစောင့်ကြုံလျက်ရှိသည်မိသက်ပိုက်အသင့်ပြင်ထားသောမိသက်ရဲများနှင့်ဒိုင်းများနမတ်ဒုံများရိုင်ဖယ်တနတ်များကင်ဆောင်ထားသောလုံထင်း900ခန့်ကစောင့်နေကြသည်အရေးအခင်းကိုသက်ဆိုင်ရာတာဝန်ရှိသူများကအေးချမ်းစွာညှိနှိုင်းဖြည့်ရှင်းနိုင်ပါလျက်ထစ်ခနဲဆိုလျင်လက်နက်အားကိုဖြစ်သာအတင်းအဓမ္မဖြည့်ရှင်းလိုကြသည့်အာဏာပိုင်တို့၏လုပ်ရက်ကိုကျောင်းသားတို့ကတွေ့မြင်လိုက်ရသောကြောင့်ရန်ပုံအပေါ်မိကြတဲ့ကဲ့သို့ဒေါသပေါက်ကွဲခဲ့ရတော့သည်လုံထင်းများရှိရာသို့ခဲများဖြင့်ပစ်ပေါက်ကြပြီးမကြမီမှာပင်ယုတ်တရက်ဆိုသလိုမောင်းမြန်တနတ်များဇဒိုက်ထွက်ပေါ်လာတော့သည်ကျောင်းသားအများအပြားတနတ်ကြီးထိမှန်ကအလဲလဲအပြူပြူဖြစ်ပွားခဲ့ရသည်မြေပြင်ပေါ်တွင်မြင်မကောင်းရှုမကောင်းသွေးချောင်းစီးလျက်ရှိသည်သွေးအလူးလူးနှင့်အသက်23နှစ်သားရှိသေးသောစမှုတက္ကသိုလ်ကျောင်းသားမောင်ဖုံးမော်အားသူတငယ်ချင်းများက
ကျောင်းဆောင်သို့တည်ယူခဲ့ကြသည်အဆောင်ရောက်ပြီးခဏကြာတွင်ဖုံးမော်သည်ပြင်ပဒဏ်ရာ13ချက်ကြည်ဝင်ဒဏ်ရာ3ချက်ဖြင့်သူ့ဆရာ၏လက်ပေါ်မှာပင်အသက်ပျောက်သွားခဲ့ရလေသည်ထိုနေ့ကမတ်လ13ရက်နေ့ပင်နောက်တွင်ကိုဖုံးမော်ကြာဆုံးသည့်နေ့ကိုမြန်မာနိုင်ငံလူအခွင့်အရေးနေ့အဖြစ်သတ်မှတ်ကကျင်းပခဲ့ကြသည်အငိမ့်စားရန်ကုန်တက္ကသိုလ်ပေါင်းပေါင်းခါချုပ်တိရီပြန်ချီဒေါက်တာတာလာကသူ၏ကျွန်တော်မှတ်မိသမျှစာအုပ်၌လေစစ်အစိုးရလက်ထက်ကထက်ခနဲဆိုရင်တနက်နဲ့ပြည့်ထက်ခနဲဆိုရင်တနက်ကိုပဲတုံးကြတာကိုကဘာပေါ်တွင်ယဉ်ကျေးသောနိုင်ငံများတွင်ဆန္ဒပြ၍အခြေအနေမငြိမ်မသက်ဖြစ်သောအခါလက်ကင်တို့ကိုတုံးခြင်းမျက်ရည်ယိုပုံတုံးခြင်းမျိုးကိုမြန်မာနိုင်ငံအစိုးရကလုံးဝစဉ်းစားဖို့မရအောင်ဖုံးမော်သေးပြီးကမှစစ်သားကအလောင်းကိုရန်ကုန်စေယုံကြီးသို့တည်ဆောင်ကတာဝန်ကျဆရာဝန်အမျိုးသမီးအားဖုံးမော်ဤဒဏ်ရာမှာခြုံထက်သောဝိထုကရိယာဖြင့်ထိုးထည့်သည့်ဒဏ်ရာဖြစ်သည်ဟုမှတ်ချက်ရေးရန်တောင်းဆိုပါသည်ဆရာဝန်မကကျမဆရာဝန်ပညာကို9နှစ်တိုင်သင်ပြီးတိုင်းပြည်ကိုပြုခဲ့တဲ့ဂရိခံဝန်ကိုမချိုးဖောက်လိုပါဟုပြန်ဖြေလိုက်သည်တချို့သောစစ်သားများကဖုံးမော်အားတနက်နေ့ပြစ်သောနေရာတွင်အချင်းဖြစ်ပြီးနောက်တနေ့၌ကြည်စံအခွန်များတွားရောက်ရှာဖွေပြီးကောက်ယူသိမ်းဆီးခဲ့ကြသည်မောင်ဖုံးမော်ကိုတက်တက်ပြစ်တုံးကပြစ်ပြီးထိမှန်လို့မောင်ဖုံးမော်သေးတော့တနက်နဲ့ပြစ်တာမဟုတ်ဘူးဟုလီစဲလိုကြသည်ရန်ကုန်စစ်မှုတပ်ကတို့ចောင်းသားတို့ကတင်ပြတော့တောင်းဆိုချက်များတွင်မောင်ဖုံးမော်ကွယ်လွန်ရသည့်အကြောင်းမှန်ကိုဝန်ခံမှုကအဓိကဖြစ်သည်ဟု၍យေသားဖော်ပြထားသည်တနက်ဒဏ်ရာရရှိထားသောចောင်းသား6ယောက်အားလက်ထိတ်ခတ်ကလှိုင်မြို့နယ်ရဲစခန်းသို့ခေါ်သွားသည်၄ဦးမှာသတိလက်နေသည်သူတို့ကံကြမ္မာမိတို့ရှိသည်ကိုမသိရတော့လေသရုတ်ထားနဲ့ဓာတုအင်ဂျင်နီယာចောင်းသားစိုးနိုင်နဲ့မြင့်ဦးတို့မှာရံများမကြမီဈေးုံနိုင်ပင်တည်ဆုံးခဲ့ရသည်စိုးနိုင်အသေးသေးသူကြည်စံဝင်၍မြင့်ဦး၏ဝမ်းပိုက်တွင်တစ်ချက်စီးအိမ်တွင်တစ်ချက်ကြီးထိမှန်ခဲ့သည်အာနာပိုင်တို့အားသူတို့အားခွဲစိတ်ကုသပေးမည်ဆရာဝန်များကိုတားမြစ်ခြင်းမရှိခဲ့ပါကအသက်ရှင်ကောင်းရှင်နိုင်ပြီးလိမ့်မည်ဤသို့ဖြင့်ကိုစိုးနိုင်သည်ကြည်တင့်ဒံရာကိုနှစ်ကြိမ်ခွဲစိတ်ခံရကဧပြီလ5ရက်နေ့တွင်တည်ဆုံးသွားခဲ့သည်ရက်ဆက်ကြမ်းကြုတ်မှုမှာရင်းနှင့်စရာပင်ပထမအဆုံးတည်ဆုံးခဲ့သောမောင်ဖုံးမော်သည်မဆာလာပါတီ၏လမ်းစဉ်လူငယ်ကောင်းဆောင်တဦးဖြစ်ပြီးစမှုတက္ကသိုလ်ကြက်ချေနီအတင်းခေါင်းဆောင်တဦးလည်းဖြစ်သည်ထို့အပြင်ဓာတုအင်ဂျင်နီယာပညာသင်နှင့်တွင်ထူးချွန်သောကျောင်းသားတဦးဖြစ်ခဲ့သည်ထိုဖြစ်ရက်နှင့်တဆက်တည်းဖြစ်ပွားခဲ့သောဖြစ်ရက်တစ်ခုမှာလဖေးရည်ဆိုင်အနီးပြည်သူဆိုင်မီးလောင်မှုဖြစ်ပွားခဲ့သည်ရက်ွက်လူကြီးများနဲ့သမဝါယာမလူကြီးများကကျောင်းသားများမီးရှို့သည်ဟုစွပ်စွဲပြီးအရက်သားများကစိုင်တာဝန်ခံများကမီးရှို့ခြင်းဖြစ်သည်ဟုပြောဆိုခဲ့ကြသည်ပြဿနာရှုပ်ထွေးနေသည်ကိုအခွင့်ကောင်းယူ၍ငွေစည်ရင်းနှင့်ကုန်ပစ္စည်းစည်ရင်းမှတ်တမ်းစာအုပ်များကိုမီးရှို့ဖျောက်ဖျက်ခဲ့ခြင်းသာဖြစ်သည်ဘုံမူးချုပ်ဟောင်းအောင်ကြီးဤအိတ်ဖွင့်ပေစာ၌လဲတမဝါယာမဆိုင်မီးရှို့တာចောင်းသားတွေမဟုတ်ပါတမဝါယာမစရင်ပိတ်ခံနီးလို့စရင်တွေကွာနေတာဟုဖျောက်ဖျက်ခြင်းလို့ရောင်တော်ပြန်လွတ်တဲ့အနေနဲ့သူတို့ဘာသာရှို့ခဲ့တာပါဟု၍ရေးသားဖော်ပြထားသည်ထိုနေ့ညတွင်ခံပြင်းဒေါသထွက်နေကြသောရန်ကုန်စစ်မှုတပ်ကတို့ចောင်းသားများသည်ចောင်းဆောင်များ၌စီးဝေးတိုင်ပင်ကအချက်ခွန်းချက်ပါတောင်းဆိုချက်ကိုတောင်းဆိုခဲ့သည်ကာကြီးចောင်းမပိတ်ရေခါခွေចောင်းပတ်ဝင်းကျင်လုံကြုံရေးချတာတော့ရဲများကိုအ мян ပြန်ရုပ်သိမ်းပေးရေခါငယ်တောင်းဆိုချက်များကိုအ мян ဆုံးဖြည့်ရှင်းပေးနိုင်သည့်တာဝန်ရှိသူတဦးဦးနဲ့တွေ့ဆုံလို့ပြီးဖြည့်ရှင်းမပေးနိုင်မှာကတာဝန်ရှိသူများចောင်းအနီတို့မလာရောက်ကြရင်ထို့ပြင်ထိုနေ့မွန်းလွဲ2နာရီခန့်တွင်သက်ဆိုင်ရာအာဏာပိုင်များထံထပ်မံပေးပို့ခဲ့ပြန်သည်ကာကြီး73ရက်3လ88နှစ်ဖြစ်ရက်ကိုသတင်းစာထဲ၌အမှန်အတိုင်းရေးသားဖော်ပြရန်ခါခွေကြာဆုံးသွားသောចောင်းသားများကိုကိုယ်တိုင်းကြိုခွင့်ပြုရန်ခါငယ်အပြစ်မဲ့သောတည်ဆုံးသူចောင်းသားများအားဝန်내ကြောင်းမှတ်တမ်းတင်ပေးရန်ခါကြီးမျက်ရည်ယိုပုံမိကြည့်ပြသူတို့ကိုအရေးယူပေးရန်ငါចောင်းသားများလိုလားချက်ကိုတရားဝင်အဖွဲ့အစည်းတရရမှတာဝန်ယူဆောင်ရွက်ပေးရန်နိုင်ငံရေးခံယူချက်ပုံမှုပြင်းထန်လာသောចောင်းသားများကမောင်ဖုံးမော်အားနိုင်ငံတော်ဇာပနအ
ခန်းအနားဖြင့်ဂုံပြူတကြိုပေးရန်အထိတောင်းဆိုခဲ့ကြသည်အမာခံចောင်းသား73ဦးကကြစ်လက်သောသွေးတော့အဖွဲဖွဲ့စည်းလိုက်ပြီးမိမိတို့အနေဖြင့်အဖြစ်မှန်ပေါ်ထွက်ဖို့အရေးအသက်ပင်စရိယံပြင်ဆင်ထားကြောင်းသိရသည်ပညာရေးဝန်ကြီးဌာနမှဒုတိယဝန်ကြီးဒေါက်တာမောင်တီသည်စမှုတက္ကသိုလ်သို့ညာရင်းချင်းရောက်ရှိလာပြီးចောင်းသားများ၏တောင်းဆိုချက်များအားလုံးကိုပယ်ချလိုက်သည်၎င်းရန်မတိုင်မီကလေးမှာပင်ကျောင်းသားတစုသည်ဖုံးမော်တည်ဆုံးခဲ့သောနေရာ၌ပင်လွမ်းသူပန်းခွေများချကာဂုံပြုခဲ့ကြသည်အချို့မှာလမ်းမပေါ်တွင်ဒူးထုပ်၍ပန်းခွေရှိတွင်ဥချငိုကြွေး၍ပြစ်ခတ်တပ်ဖြတ်ခံမှုကိုခံပြင်းကာရှုံချခဲ့ကြသည်တက္ကသိုလ်ပရဝုံအတွင်း၌လည်းအစိုးရ၏လုပ်ရက်ကိုရှုံချကြွေးကြော်ဆန္ဒပြခဲ့ကြသည်1988မတ်15ရက်အင်္ဂါနေ့တွင်လုံထိန်နှင့်စစ်သား600ခန့်သည်မွန်လွယ်3:15မိနစ်တွင်စစ်မှုတပ်ကတော်ဝင်အတွင်သို့အတင်းဝင်ရောက်လာကြပြီးစကားများပေါ်မှခုန်ဆင်းလာသောလုံထိန်များသည်နမတ်တုံများကိုဝင်ကာចောင်းသားအုပ်စီသို့ညာတန်ပေး၍ပြေးတက်လာကြသည်ចောင်းသားအများအပြားသည်တပ်ဖြတ်ပစ်ခတ်ရိုက်နှက်ဖမ်းဆီးခြင်းခံခဲ့ရသည်ညာပိုင်းတွင်မြမအတန်းမှစစ်မှုတပ်ကတော်အခင်းဖြစ်ပွားမှုတရင်ကိုထုတ်ပြန်ကြေညာခဲ့သည်အခင်းဖြစ်ပွားမှုနှင့်ပတ်သက်၍တောင်းသားများအပေါ်သို့အပြစ်လုံးလုံးပုံချလိုက်သည်မတ်လ16ရက်နေ့တွင်တောင်းသားများတပ်ဖြတ်ခြင်းရိုက်နှက်ခံရခြင်းနှင့်ဖမ်းဆီးခံရမှုတရင်သည်ရန်ကုန်မြို့ရှိအခြားတက္ကသိုလ်ကောလိပ်များသို့လှင်မြန်စွာပြန့်နှံ့သွားခဲ့သည်ဆန္ဒပြပွဲသည်တဖြည်းဖြည်းအစိုးရစန့်ကျင်ရေးအသွင်သို့ကူးပြောင်းသွားတော့သည်အထူးသဖြင့်မနေ့ညကမြမအတန်မှမဟုတ်မမှန်လှုပ်ကြံတရင်ထုတ်ပြန်မှုကြောင့်ကျောင်းသားတို့၏ဒေါသကိုမီးလောင်ရာလေပင့်ဆိုသလိုဖြစ်ပွားခဲ့ရသည်မတ်လ16ရက်နေ့တွင်ရန်ကုန်တက္ကသိုလ်ပင်မပရဝုံမှတစဉ်ရန်ကုန်တက္ကသိုလ်လှိုင်နေမြေသို့ပူးပေါင်းရန်ချီတက်လာရာတရားဖြူအနီးသို့အရောက်တွင်တန်ဆူးကျိုးခွေများလမ်းမပေါ်တွင်ဖြတ်ကာ၍လက်နက်ကိုစီကင်ဆောင်ထားသောစစ်သားများကရင်မောင်တန်းရက်နေသည်ကိုတွေ့ရသည်တပ်ဖွဲ့၏လမ်းခလဲ၌brain carrier စာတနာတက်ဆင်ထားသောတန်ချက်ကာများရထားသည်မကြမီအတွင်အမိန်ပေးသံတစ်ခုထွက်ပေါ်လာပြီးနောက်ဝရင်းတုံများကျိန်တိုင်းများ rifle တနတ်များနှင့်တန်ခမောက်ဆောင်ထားသောလုံထိန်များကចောင်းသားတို့အတွင်အတင်းဝင်ရိုက်နှက်တော်သည်နမတ်တုံများ၏ရိုက်နှက်မှုကြောင့်အယိုးကျိုးအပ်တန်များအတိုင်းသာကြားနေရသည်သွေးအလူးလူးဖြစ်နေသောចောင်းသားများ၏ညီးတွားတန်များငဲသားမအောင်အော်ဟစ်နေသောအတန်များဖြင့်ငရဲပြည်တများပလောထနေပြီသည်ကံမောင်ရိုးလှေကားမှတဆင့်ကံမောင်ပေါ်သို့ပြေးတက်ရန်ကြိုးစားကြသည့်ចောင်းသားចောင်းသူများမှာအတုံးအယုံလုံထိန်တို့ဤပိတ်၍ရိုက်နှက်ခြင်းခံခဲ့ရသည်တချို့လုံထိန်များကចောင်းသူများကိုသာမဲ၍ရိုက်နှက်ကာဝတ်ဆင်ထားသောလဝတ်ရေရနာများလက်ပတ်နာရီများကိုအတင်းဆွဲချွတ်လူယူကြသည်အချို့ကပြေးလွှားနေသောចောင်းသားများကိုအင်အားကန်တဲ့သူမောင်းချကာခေါင်းကိုရေထဲနှိပ်၍မသိမချင်းရိုက်နှက်တက်ဖြတ်ကြသည်လူသက်ပွဲမှာတနာရီခန့်အတော်အတွင်ကံပေါင်းအနီးပြည်လမ်းမတစ်လျှောက်တွင်တုံလုံးပက်လက်လဲနေသောចောင်းသားများ၏အလောင်းများမှာတုတ်တန်တစားပြင်ကဲ့သို့ညင်မကောင်းအောင်ပြန့်ကျဲနေလေသည်ရုပ်ချီးကံပေါင်းအနီးရှိတံတားဖြူသည်တံတားနေဘဝသို့ကူးပြောင်းသွားရလေသည်မတ်လ16ရက်နေ့ညသကောင်ရံတွင်လုံထိန်ကားတစ်စီးဖြင့်မြည်သည့်နေရာမှခေါ်ဆောင်လာသည်မသိရသောမိန်းကလေး3ဦးကိုကံမောင်ပေါ်တွင်မရင်းကျင်း၍ပြစ်ထားခဲ့ရာတွင်းမြင်လိုက်ရသောចောင်းသားတစုကအဆိုပါမေ့မျောနေသောမိန်းကလေး3ဦးကိုရန်ကုန်ပြည်သူစေယုံကြီးသို့ပို့ဆောင်ပေးလိုက်ကြသည်စေယုံမှသူနာပြုဆရာမတဦးကဒီလိုအဖြစ်အပျက်တွင်အများကြီးစေယုံသို့ရောက်နေသည်ဟုဆိုသည်မိန်းကလေး2ဦးဆိုလျင်အုပ်စုလိုက်မတရားပြုကျင့်ခံရသောကြောင့်တအိမ်ကွဲပြီးမင်းညကတည်ဆုံသွားခဲ့ရသည်ဟုပြောပြခဲ့သည်မဆာလာအစိုးရမတ်လ16ရက်နေ့18ရက်နေ့ကဖြစ်ပွားခဲ့သောအရေးအခင်တွင်ចောင်းသားចောင်းသူ154ယောက်ကိုစီစစ်ထိန်းသိမ်းထားပြီးတည်ဆုံသူဒဏ်ရာရသူလုံးဝမရှိကြောင်းဖြောင်းလင်း၍ထုတ်ပြန်ကြေညာခဲ့သည်အမှန်စင်စစ်မျက်မြင်သက်သေများ၏ထွက်ဆိုချက်အရចောင်းသားចောင်းသူစုစုပေါင်း1000ကျော်ထိန်းသိမ်းခံရပြီး100ကျော်ခန့်တည်ဆုံးခဲ့ရသည်ဟုဆိုသည်
သို့ကလိုចောင်းသားများရိုင်းနှက်တက်ဖြက်ဖမ်းဆီးခြင်းခံရသဖြင့်ပြည်သူတရက်လုံးကမခံမရက်အုံကြွလာမိကိုရိမ့်မိသောကြောင့်မတ်လ18ရက်ကြာသာပလီနေ့တွင်ပြည်သူတရားသူကြီးအဖွဲ့ဝင်ဥပမော်ဥက္ကဋ္ဌဖြစ်ပါဝင်သောစုံစမ်းရေးကော်မရှင်တရက်ကိုဖွဲ့စည်းပေးခဲ့သည်ထိုကော်မရှင်သည်12ရက်3လ1988ရက်နေ့တွင်ရန်ကုန်စစ်မှုတပ်ကသူ RND ចောင်းသားအချို့နှင့်ကျို့ကုန်အနောက်ရက်လူငယ်အချို့ဖြစ်ပွားခဲ့သောအရေးအခင်ကိုစုံစမ်းတင်ပြရမည်ဟုသတင်းထုတ်ပြန်ကြေညာခဲ့သည်အဆိုပါကော်မရှင်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နိုင်ငံတော်ကောင်စီမှ1988ခုနှစ်မတ်လ18ရက်နေ့စွဲပါအမိတ်ကြော်ညာစာအမှတ်45မြင်းဆောင်88ဖြင့်ထုတ်ပြန်ခဲ့ရာအဆိုပါကော်မရှင်တွင်ကာကြီးဥပမော်ပြည်သူတရားသူကြီးအဖွဲ့ဝင်ဥက္ကဋ္ဌခါခွေဦးလာတင်ပြည်သူဥပဒေအကျိုးဆောင်အဖွဲ့ဝင်ကငယ်ဒေါက်တာမောင်ရှိန်ပြည်သူလုပ်ငန်းစစ်ဆေးရေးအဖွဲ့ဝင်တို့ပါဝင်ခဲ့သည်စုံစမ်းရေးကော်မရှင်သည်အရေးအခင်းမိခဲ့သူစတင်ပေါ်ပေါက်ခဲ့မှုဒေဆုံထိခိုက်ဒဏ်ရာရရှိမှုအခြေအနေအချက်အလက်များကိုစုံစမ်း၍အစီရင်ခံစာကို18ရက်4လ88ရက်နေ့အရောက်နိုင်ငံတော်ကောင်စီသို့တင်ပြရန်ပါရှိသည်ကော်မရှင်သည်တသေ68ဦးကိုစစ်ဆေးခဲ့ရာဒုဝန်ကြီးနှစ်ဦးပင်ပါဝင်ခဲ့သည်ဟုဆိုသည်ကော်မရှင်သည်စစ်အာဏာပိုင်များအားမလွန်ဆန်နိုင်သောကြောင့်အဖြစ်မှန်ကိုဖုံးဖိ၍လိန်ညာကအစီရင်ခံစာကိုပြုစုတင်ပြခဲ့ကြသည်ထိုနေ့မှာပင်ကိုဖုံးမော်စာဗနအခမ်းအနားသို့နောက်ဆုံးအကြိမ်ဂါရဝပြုရန်ထောင်ပေါင်းများစွာသောလူမှုကြီးကကြံတော်တင်ကြိုင်းဤအပြင်ဘက်တွင်စုဝေးရောက်ရှိနေကြသည်ထို့သောကိုဖုံးမော်ဤရုပ်အလောင်းကိုအစိုးရကတနေရာတွင်လှုပ်ဝက်မိသကြိုခဲ့ပြီးဖြစ်ကြောင်းတိလိုက်ရမှတပြေးပြေးလူစုကွဲသွားလေသည်ထိုနေ့မှာပင်ရန်ကုန်တက္ကသိုလ်ပင်မှကျောင်းဝင်းအတွင်း၌ပြုလုပ်သောအစည်းအဝေးတွင်ရန်ကုန်တက္ကသိုလ်ကျောင်းသားများတမကအဖွဲ့ကိုဖွဲ့စည်းလိုက်သည်မတ်လ18ရက်နေ့တွင်ထောင်ပေါင်းများစွာသောကျောင်းသားများရန်ကုန်မြို့လယ်ရှိစုလေဖရားသို့ခြိတက်ကြပြီးမြို့နယ်အသီးသီးခြိတက်လာသောအထက်တန်းကျောင်းသားများနှင့်ပူပေါင်းခဲ့ကြသည်မဆာလာအစိုးရကလည်းရန်ကုန်မြို့သို့ရောက်ရှိနေပြီးဖြစ်သောတမ22,66,89တို့ကိုခေါ်ယူကထောင်ပေါင်းများစွာသောကန့်ကွက်စာနာပြသူများကိုအတင်းအဓမ္မပြစ်ခတ်ဖြိုခွင်း၍လူစုခွဲခဲ့သည်သွေးစွန်သောတောက်ကြနေအဖြစ်လူသိများခဲ့သောထိုနေ့တွင်အရေးအခင်ဖြိုခွင်းရေး၏တက်မှုမှာဗိုလ်မှူးချုပ်စိန်လွင်ဖြစ်ပြီးကမ္ဘာစာနယ်ဇင်းများ၌ရန်ကုန်မြို့၏သာသတမားဟုအမည်တွင်သွားခဲ့သည်ဗိုလ်မှူးချုပ်စိန်လွင်ကို1924ခု January 28ရက်တွင်ပေါင်မြို့၌အဖဦးရွှေရင်အမိဒေါ်မမကြီးတို့မှဖွားမြင်ခဲ့သည်ပညာအရေးအချင်းကိုအလဲတန်းအဆင့်သာတင်ယူခဲ့ဘူးတော်လဲအလဲတန်းပြဆရာအဖြစ်တာဝန်ထမ်းဆောင်ခဲ့ရသည်ဟုဆိုသည်ထို့နောက် 1942တွင်ဗမာလွတ်လပ်ရေးတပ်မတော် BIA သို့ဝင်ရောက်၍စစ်မှုထမ်းခဲ့သည်1943တွင်ဗမာကာကွယ်ရေးတပ်မတော် BDA တပ်ရင်း1တွင်အရာရှိအဖြစ်ထမ်းရွက်ခဲ့သည်1945တွင်တိုင်းနှင့်မြဝကျုံးမော်ဒေသ၌ဖက်စစ်တော်လန်ရေးတွင်တပ်ရင်း83၌တပ်ခွဲမှုအဖြစ်တာဝန်ယူခဲ့သည်1946တွင်သာနာက4၌တပ်သား1948တွင်ပြန်တန်းဝင်အရာရှိဖြစ်လာပြီးတနင်္လာရီတိုင်းမင်းကြီး၏အပားတော်မြေတာဝန်ကိုထမ်းရွက်ရင်းပြည်ထရေးဌာနသို့တွဲဖက်ထားခဲ့သည်1949တွင်ပြည်ထရေးဌာနသို့တွဲဖက်ထားရမှတဝဲစစ်ဝင်တန်းတယင်းမူ1950၌ခလာရ3တွင်တခွဲမူ1951-52တွင်လကရ1တခွဲမူ1952-53တွင်တထိန်တခွဲ2တတ်မူ1953-54တွင်ချင်းတနက်ကင်တယင်းတွင်ဒုတယင်းမူနှင့်လာကာရတယင်းမူ1959တွင်တာနာကလေးတယင်းမူ1962မတ်လ2ရက်နေ့တွင်ဘူဂျုတ်ကြီးနေဝင်ခေါင်းဆောင်သောတော်လန်ရေးကောင်စီကအာနာသိမ့်ပိုက်ရာတွင်ပါလီမန်အစိုးရအဖွဲ့ဝင်များဖမ်းဆီးထိန်းသိမ်းရေးအဖွဲ့ဤကုကဲရေးခေါင်းဆောင်1962မှ1965ခုနှစ်အထိပြည်ထရေးဝင်ကြီးဌာနဒ
ီမိုကရေစီဒေသန္တရအုပ်ချုပ်ရေးနှင့်ဒေသန္တရအဖွဲ့အစည်းများဝင်ကြီးဌာနလူဝင်မှုကြီးကြပ်ရေးနှင့်အမျိုးသားမှတ်ပုံတင်ဝင်ကြီးဌာနတရားရေးဝင်ကြီးဌာနတို့တွင်အတွင်းဝင်1965 69တွင်နာတာခဒုတိုင်မှု1969 80တွင်အရှိပိုင်းတိုင်းဗျူဟာမှု1980 82တိုင်းကြီးကြပ်ရေးဥက္ကဋ္ဌ1982-84တွင်နာမခတိုင်းမူထို့နောက်ပါတီလုပ်ငန်းစီစစ်ရေးကော်မတီဝင်အရေးပေါ်ပါတီညီလာခံတွင်ပါတီဗဟုအလုံးအမှုဆောင်ကော်မတီဝင်တမဝါယမဝင်ကြီးဌာနဝင်ကြီးပို့ဆောင်ဆက်သွယ်ရေးဝင်ကြီးဌာနဝင်ကြီးပြည်ထရေးနှင့်သဒ္ဒနာရေးဝင်ကြီးဌာနဝင်ကြီး1981မှ1988ထိနိုင်ငံတော်ကောင်စီဝင်မဆာလပါတီတွဲဖက်အထွေထွေအတွင်းရေးမှုအဖြစ်တာဝန်ယူခဲ့သည်မတ်လ18ရက်နေ့တွင်မဆာလအစိုးရကမြန်မာပြည်တဝန်းလုံးရှိအခြေခံပညာကျောင်းများနှင့်တက္ကသိုလ်များအားလုံးကိုပိတ်လိုက်သည်ထိုနှင့်ညက်သကောင်းရန်အချိန်တွင်ရန်ကုန်မြို့တွင်၌ဆန္ဒပြခဲ့ကြသူများကိုဖမ်းဆီး၍အချုပ်ကားများဖြင့်အင်းစိန်ဗဟုအကျဉ်းထောင်သို့ခေါ်ဆောင်လာရာထောင်သို့ရောက်လာသော52ဦးတင်ဆောင်လာသောမော်တော်ကားတစ်စီး၌42ဦးသေးဆုံးနေသည်ကိုတွေ့ရှိခဲ့ရသည်အာနာပိုင်တို့ကအချုပ်ကမလုံလောက်မှုကြောင့်အချုပ်သားဦးရေပို၍တင်ဆောင်ခဲ့ရခြင်း45မိနစ်သာမောင်းရသည့်ခရီးကိုလမ်းများပိတ်ဆို့မှုအခြေအနေကြောင့်2နာရီခန့်ကြာအောင်မောင်းနှင်ခဲ့ရခြင်းတို့ကြောင့်မသေးသင့်ပဲသေဆုံးခဲ့ရခြင်းဖြစ်ကြောင်းအကြောင်းပြက19ရက်9လ88ရက်နေ့တွင်သတင်းထုတ်ပြန်ခဲ့သည်ထို့နောက်အစိုးရကဖွဲ့စည်းပေးထားသောစုံစမ်းစစ်ဆေးရေးကော်မရှင်က1988မတ်လ၌အထိကယုံတွင်ကျောင်းသား3ယောက်သာတေဆုံးပြီး625ယောက်အဖမ်းခံရက141ယောက်ကိုဆက်လက်ထိန်းသိမ်းထားသည်ဟုကြေညာခဲ့သည်ထိုနေ့မှပင်စာမျက်နှာ42မျက်နှာပါသောအိတ်ဖွင့်ပေစာကိုဗိုလ်မှူးချုပ်ဟောင်းအောင်ကြီးကဦးနေဝင်ထံရေးသားပေးပို့ခဲ့သည်ထိုစဉ်အတွင်ဧပြီလ17ရက်နေ့တွင်ဦးနေဝင်နှင့်အဖွဲ့ဝင်များသည်အနောက်ဂျာမနီနှင့်ဆွစ်ဇာလန်နိုင်ငံတို့ထွက်ခွာသွားခဲ့သည်မေလ10ရက်နေ့တွင်အပြည်ပြည်ဆိုင်ရာလွတ်ငြိမ်ချမ်းသာ권အဖွဲ့ကထုတ်ဝေခဲ့သောစာမျက်နှာ82မျက်နှာရှိထုတ်ပြန်ချက်တွင်မြမတမတော်သည်ဖန်စီတက်ဖြတ်မှုများနေဆက်ဒေတာများတွင်ညှဉ်းပန်းမှုအမျိုးသမီးများကိုအရမပြုကျင့်မှုများနှင့်ရွာသားများကိုပေါ်တာရှေ့တန်းလှုပ်အားပေးအဖြစ်အတင်းစေခိုင်းကလူမျိုးစုလက်နက်ကင်အဖွဲ့များနှင့်တိုက်ခိုက်ရာတွင်လူသားမိုင်းရှင်ရေးကရိယာအဖြစ်ရှေ့တန်းတပ်ဖွဲ့ဤရှေ့မှသွားစီခြင်းတို့အတွက်အဓိကတာဝန်ရှိကြောင်းပါရှိသည်မေလ9ရက်နေ့တွင်ဘူမူးချုပ်ဟောင်းအောင်ကြီးက1988မတ်လအတွင်းဖြစ်ပွားသောအရေးအခင်းနှင့်ဆက်လျင်၍အိတ်ဖွင့်ပေစာတစ်စောင်ကိုထုတ်ဝေဖြန့်ချီလာပြန်သည်မေလ12ရက်နေ့နေ့စွဲတက်ထားသောဂိုင်းအခုတော့ကောင်းနိုင်ကြသေးရဲ့လားခေါင်းစဉ်တက်ထားသောအဆိုပါစာ၌တော်လန်ရေးကောင်စီအာဏာသိမ်းပြီး26နှစ်အကြာအခြေအနေသည်ယိုယွင်းယုံသာမကပျက်စီးခြင်းမကပျက်စီးသွားပြီးနိုင်ငံရေးစီးပွားရေးလူမှုရေးအလုံးကြဆုံးခြင်းမကကြဆုံးခဲ့ရကြောင်းလက်အောက်ရှိတာဝန်ရှိသူများကတာဝန်ယူကြရန်ခေါင်းခံလိုကြောင်းမိမိအနေဖြင့်စာတန်းတစ်စောင်ရေးသားတင်ပြခဲ့ကြောင်းဗိုလ်မှူးချုပ်ဟောင်းအောင်ကြီးနှုတ်ထွက်ခါနှင့်ပါတီဥက္ကဋ္ဌကြီးက3နှစ်လုံးပဲမအောင်မြင်လျင်ဘူအောင်ကြီးတို့လှုပ်ကြပါဟုပြောခဲ့ကြောင်းနိုင်ငံရေးသမားလှုပ်ဖော်ကိုင်းဖက်တွင်ဦးနုနှင့်ပါတီဥက္ကဋ္ဌကြီးသာရှိပြီးကြံလူများကွဲလွန်ပြီးဖြစ်ကြောင်းမကြမီတိုင်းပြည်တွင်စံပြသနာဖြစ်တော်မူဖြစ်ကြောင်းစက်မှုလုပ်ငန်းအလုံးလူလူပိတ်ပင်ထားရကြောင်းဒုက္ခရောက်မည့်အရေးကိုသတိပေးကြောင်းဖော်ပြထားသည်